သားသမီးများမင်းဟာတအားချီစားသားသမီးများသောက်အပ်ပြီးဘွားကကြိုးဖို့အတွက်ဒီတချင်းကိုတနေ့ဆယ်ခါရွတ်လို့ဖတ်ဘုဒ္ဓဘုရားတနေ့သုံးခါယူတာကလွယ်လို့ကျွန်တော်ယုံချောတယ်မဟုတ်ဘူးလားဘာမှမတွေ့လှုပ်ချင်ရစွတ်လှုပ်တတ်တဲ့သားသမီးတွေကကြာတာပတိသားသမီးများဘယ်သွားရန်ကိုနောက်ကျတတ်တဲ့အတွက်ကားတစ်စီးများနောက်တစ်ချက်ကတအားကြီးများဟာသူတို့တွေအနားမှာရှိမယ်ဆိုရင်နားကြီးကြတယ်ဟာကြာတာပတိသားသမီးများပဲအရန်ကိုခောက်တာဘယ်သူမှမဟုတ်ဘူးအဲ့ဒါပေါက်ကြနောက်တစ်ခါဖတ်ပြောမှဖြစ်မယ်အရန်ကိုခောက်တာဘယ်သူမှမဟုတ်ဘူးအဲ့ဒါပေါက်ကြယူနေလို့ပါဗျာ Yeah စနေသားသမီးများအနေထားအရာပြောမယ်ဆိုရင်တော့ဒီနှစ်မှာပဲသေမှာနည်းနည်းသေတန်းစီသေအကုန်သေမသေရင်သေအောင်ရရလောက်တတ်မှာသေ